Hello các bạn, xin chào. My name is Wayne Fukuru again from GoToMedia.com. အဲ့တော့ကျွန်တော်အခုကအရင်တကယ်တမ်းမှာရှင်းပြခဲ့ပြီးပါပြီ။အခုလက်တွေ့သွားလို့ဒီကြမှာကျွန်တော်လက်တွေ့လို့မှာဆိုကျွန်တော် ชีพายออกมาจีญญะเกเลยแล้วชีพายออกเปลี่ยนจีดีมาจ้ะเราจะเอาไฟล์ฟรีเลย์เอาท์เอสซีเอ็มพีเอลซับไปดีมาจ้ะเราจะคลิกแคปไปท้าไล่มั้ยเมสซูโลจะแมทีเรียลดีไซน์โอ้ตีตั้งจะเราอ่ะแอนดรอยด์สตูดิโอเนี่ย 5.0 5.1 มัททีเรียลดีไซน์ออฟอร์แมตไลบรารีมาบลูอะต้องปุ่มเลยสอแล้วก้องๆเต็มไปมั้ยแล้วเดี๋ยวจังหวะดีอะซิมยอดดีด้วยจ้ะอ่าอีคลิปเนี่ยไปตั้วเอาเหมจ่ายได้ปุ่มนี้ตะคู่อยู่ท่าไลอ่าโอเคเอออย่างว่าจังหวะเอาวางท่าไลมั้ยอ่าเอาว่ายุบตาสู้เนาะเออแล้วอะนีออนเคโอเคดีอย่างจังจ่ายแกเปลี่ยนจังแบล็คแอคทิวิตี้ไปดีกว่าเมนตอนแรกเมนมั้ยโอเคเกอะ ขณะส่งอ่ะมั้ยขณะส่งมีเราอิมูเลเตอร์จูรันท่าจ้ะมั้ยเอ้ามาไม่สวยโหตะเกณฑ์เอาลงได้ค่ะอ๋อขณะจ้ะเราสตาร์ทได้ค่ะจ้ะไอ้อิมูเลเตอร์อยู่ส่งนี่เนี่ยไม่รู้มั้ยสกีลอัพลงไล่มั้ยขณะส่งไปค่ะโอเคเดี๋ยวเราก็อิมูเลเตอร์รันมีรันแล้วจ้ะเราโหลดเสียเสียตั้วลงจ้ะมั้ยเราไม่สวยโหจะเปลี่ยนจิมั้ยส่วนจ้ะว่า လောက်ထားမဲ့လောက်ကဒီပက်တန်လေး၃ခုကိုကျွန်တော်တိစောက်တော့မှာပက်တန်တစ်ခုပက်တန်နှစ်ခုပက်တန်သုံးခုအဲကောင်သုံးခုကိုကျွန်တော်လီနီယာလေးယောက်တစ်ခုထဲမှာတိစောက်မယ်အဲ့တော့ရမာချင်းနေဖြတ်လိုက်ဒီမာချင်းနေကျွန်တော်အခုလုံလာတဲ့လွယ်လွယ်လေးတွေပါမိတ်ဆွေတို့လေးလာခဲ့ပြီးပြီဆိုရင်ပြီးတော့ကျွန်တော်အာရန်နေရလီနီယာလေးယောက်ပြောင်းထားမယ်အဲ့ဒီ Y OU ကမလီလာခဲ့ရတဲ့ရှေ့ပိုင်းမသိဘူးဆိုတော့ကျေးဇူးပြုရှေ့ပိုင်းအောင်သွားကြည့်ပါလီနီယာလေးယောက်ကွန်ထရိုးရှစ်အက်ဖ်ဖော်မတ်ချလိုက်မယ်ပြီးကျွန်တော်နောက်ထပ်လီနီယာလေးယောက်တစ်ခုတိစောက်မယ်အာရန်နေရလီနီယာလေးယောက် ပြန်ပေးလိုက်မယ်အဲ့ဒီလီနီယာလေးယောက်ထဲမှာမှကျွန်တော်က၄ယောက်ဖြစ်ဖြစ်ဖြစ်ဘယ်ဗျူးကိုတိစောက်တိစောက်ဗျူးကူကိုတိစောက်တိစောက်ကျွန်တော်တို့ကဘယ်လို ID DH width ကိုထည့်ပေးရတယ်width ကိုတော့ကျွန်တော်မှတ်ချ်ပေးလိုက်ထားလိုက်မယ် height ကိုတော့ဟိုက်ကွန်တန်ပဲထားထားမယ်အိုကေ ဘာလို့0dB ထားရတယ်ဆိုတော့မိတ်ဆွေတို့ကျွန်တော် horizontal ကျွန်တော်ရေပြင်းပြင်းတိုက်သွားမယ်လို့ပြောမယ်ပြီးရင် control shift f နဲ့ format ချမယ်စေးလိုက်မယ် good အဲ့တော့ button တစ်လုံးရပြီဒီဘက်မှာတစ်ချက်လာကြည့်ခြင်း button အပြည့်ယူထားတယ်အဲ့ button မှာကျွန်တော် text ထည့်ရမယ် android txt text တကယ် android text ထည့်တဲ့အခါကျရင် stream file ထဲမှာထည့်ရတယ်လို့ဆိုတော့ကျွန်တော်ကတင်ကမ်းတာအောင်မြန်လို့တဲ့အတွက်ဒီမှာပဲထည့်ချလိုက်မယ် 1 လို့ okay good အဲ့တော့ button တစ်ခုရပြီဆိုကျွန်တော် button 3ခုတိစောက်ခြင်းလဲဆိုတော့ဒီ button တစ်ခုကို copy ကူးမယ် 1 3 ကျန်တဲ့ကောင်လည်းအတူတူပဲအတူမှာ android track ကမယ် tax ကကောင်ရမယ်ဒုတိယကောင်က tax က 2 တတိယကောင်ရဲ့ tax က 3 ဖြစ်နေလိမ့်မယ် okay 1 2 3 ရပြီပညာလည်းညီသွားရကျွန်တော်ဘာကြောင့်လဲ layout weight ကိုအားလုံးချိန်ပေးထားလို့ android operating system အလိုလိုနေရင် layout weight 1 ဆိုတာကိုသူ့ရနဲ့ညှိပေးနေမယ် okay နောက်တစ်ခုကကျွန်တော်ဘာလုပ်ရမလဲဆိုတော့ id ထည့်ရမယ် ဒီကောင်ကကြတော့ id applet id dual frame 1 dual frame 1 ကိုခေါ်မယ်ကော okay အဲ့လိုပဲ id ကိုကူးချလာလိုက် copy ကူးဒီမှာလာထားလိုက်ဒီကောင်ကဒုတိယ button အတွက်ကြတော့ကျွန်တော်က id ကို frame 2 ကိုခေါ်မယ်ကောင်းလို့ပြောမယ်တတိယ button အတွက်ကြတော့ကျွန်တော်က id ကို frame 3 ကိုခေါ်မယ်ကောင်းလို့ပြောမယ် control shift f control r စေးလိုက်မယ် okay ဒါ button 3 ခုပဲကျွန်တော်တို့ရှိသေးတယ်ဘာမှမထူးဆန်းနေဘူးအဲ့တော့ button 3 ခုပြီးရင်ကျွန်တော်တို့ဘာ 3 ခုတိစောက်ရမယ်လဲမိတ်ဆွေတို့ကျွန်တော်ပြောခဲ့ပြီးပြီအာ frame layout တစ်ခုတိစောက်အဲ့ထဲမှာ linear layout 3 ခုထည့်လို့ပြောတယ်အဲ့တော့ frame layout တစ်ခုကျွန်တော်တို့တိစောက်မယ်ဒီ linear layout ရဲ့အစုံပါပေါ့ အဲ့တော့ကျွန်တော်ဒီမှာလာပြီးတော့ FIME frame control space bar နှိပ်လိုက်ခါမော
friendly out. There we go. And our friendly out, when we're high in a bar, I don't know, we go much better. I'm a high good, much better. Good, much better to not imagine a genie. Friendly out of when we contact machine to buy on the other. The friendly out, go much, and over to them a linear layout, don't go to the song as well. But I'm also linear to go to the song. I may, and I hand the linear. Leo, quantum machine is on a bama mabiara. When they high tame, they are wiggle, much better tame. High go raw. High go let on much better than two miba a diamond ham, you know. And a good linear Leo go let you know ID BAME, IDO, Aplax ID, Aplax ID, do you know what? FIA frame one of your lime, Boma frame one, you don't have it. And all, you know what? Linear one and E, linear one will be like. Okay. A cool drone and the orientation to check your army orientation by a map yarn or general. No, and on your orientation, the Durema Teme Damuri alone, particular terminal of your life. But who say F in a format chart, Kondo as Nessie, they did the all background of Kubateme, background who was in the Yarakana Dogame, no, they are an evil, an easy rock, pound sign 990000. Okay, and our general, yeah, friendly out, the Mamma Pobia, you can hear. And upon Marley, the note, the chat, what Jimmy, free of Leo winning high tare, Mamma, you know, Mamma. Much better, much better. The gong, the high go cannot work on that, Jimmy. You know, but then the low lock cannot sweat you. Okay, contact him, I'll go down machine to Palma for the idea. Joe, contact the cool of what he's here. Divide again, my patent alone. PU did you want patent alone out, Jimmy? But I am winning high go be yame. Wait. Work one time at Halime. Hi. Work one time at Halime to task who are all. Task who don't seem to think that could be Halime. Is here or have no. That's sentiment better, you know. Okay. You got low one more bow here. Part on the job, watch him. Board linear ma. We got much pair. People my man out of. Come on. Okay. About the one of my beyond the rule. Linear Leo and I and E linear Leo of him down here. C like control C also by my labio linear layer looking down control S6. And I'm a money for my chavi C of the channel project go clean at the channel out. Okay, the channel. Yeah, we need to do the channel at the lime. Okay, I don't see it. So our project like clean up you are we at all. Linear layout ye a big go to chat to achieve linear layout okay di ma pay tha le di ma linear layout to ku pay tha le a lo no man bi id le the chi um le pattern ye id applex id acl lo phat lo control s control shift f format cha me okay jano ti bi jano a paw thong ma orientation ya horizon le phet ne de ne how bi horizon le phet ne de jano y ya orientation ho particle pjaung mi lai control s save lai me da so yin jano a paw aw pyin ya bi no So, what about Mummy? I don't know about Yana. A good message to have sent up the Joa free layout of Kushi, a Chine in it or not. Not that linear layout of Kua, Chine in a sheet. The China Kupi there, linear and free layout of what? The air had linear layout of GMA sheet of Yuku Yama. A gong of Vatigate Bima Rale, Alga down Nakuro Miam, Horizon Pira, Penya Pin, the Dutch, Joey Friendly of Yava Uyan, Heavy Bell, Yava Uyan, the Bell. It down Mummy Yana. Okay, call me out to Joa. Different layout go high go much better than beat him eh much better than the Lucima or good and the better what your Maluro can have been chat on it so what you know I'm a ball only sanji and okay different layout to Kuya you know a friendly out ma linear layout but a good time in the mystery of yoga to chat watching so what don't put him in the yoga at all don't go to not at good he saw me to not copy back which I'm a mystery to go on the channel idea and a linear layout assassin control c copy go okay not a linear layout this out not a linear layout this out Okay, and our two layer to go linear two loop your third layer to go linear three loop your okay, and our two layer go on what you know what? Apply on beta me, the zero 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 nine nine zero zero. Was saying need the red green blue the record we are saying our third layer you know apply on beta me third layer go on what zero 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 nine nine. Control as third layer go on pony limit. Also one go on pony for one. Okay, that number three ball now. Yeah, then I'm sure number one ball game is you follow on a minute. Number one ball game, you know what? Hey, one hour last way channel controls control X so PP or a linear three year of which I like control shift F control S C like
အဲဆိုရင်တော့လီနီယာ1ကိုပေါ်နေလေးပဲเนาะဘယ်လိုပဲဖြစ်ရတယ်ပြက်နာမရှိကျွန်တော်ကအခုကျွန်တော်လုပ်သွားမယ့် idea က1ကို click နေရင် 1 နဲ့ပတ်သက်တဲ့လီနီယာ1အတီအောင်ပြမယ်2ကို click နေရင် 2 နဲ့ပတ်သက်တဲ့လီနီယာ4အောင်အစိမ်းအောင်ပြမယ်3ကိုနှိမ့်ရင် 3 ရဲ့လီနီယာ4အောင်အပြာရောင်ပြမယ်ကျွန်တော်ဒီမှာ3ခုတိစောက်ထားတယ်เนาะအဲအတီအောင်တို့ကဒီကောင်အပြာရောင်တို့ကဒီကောင်ကအစိမ်းအောင်တို့2ပါကြတော့โอเคအဲ့ဒါကျွန်တော်ဘာလုပ်ရမလဲ view လေးတို့တိစောက်ကြမယ်အော်ဒီမှာမီနူးနဲ့မန်နူးနဲ့ပတ်သက်တာကိုကျွန်တော်သင်ရတော့မယ်ဒါပေမဲ့လောတဲ့၄ရောက်တွေကိုကျွန်တော်အရင်ဖြတ်မယ်၄ရောက်ဖြတ်ပြီးရင်ကျွန်တော်မီနူးနဲ့ပတ်သက်တဲ့မီနူး system ၃ခုတင်မယ်ပြီးရင် app data တွေတင်မယ်နောက်တင်ခဏဖြစ်တဲ့ linear မှာလည်း app data တွေကျောင်းပါမယ် PII VAT private ဆိုပြီး pattern ၃ခုတိစောက်မယ်ဆိုတော့ PTN 1 PTN 2 PTN 3လို့ကျွန်တော်ပြလိုက်ကဲ pattern import လုပ်ပေးလိုက်နောက်တစ်ခုက private align ရဲ့ linear layout linear layout ၃ခုရှိရကျွန်တော်က align ရဲ့ linear 1linear 2 linear dhe 3 good အဲ့တို့ကျွန်တော် instantiate လုပ်ပေးရမယ် instantiate လုပ်မယ်ဆိုဒီအောက်ကိုလာခဲ့ sct set up at ui set up ui လို့ပြီးတော့ method တစ်ခုတည်ဆောက်အဲ့ဒီ method ကိုကျွန်တော် on creamer client ခေါ်ထားရဲဆိုတော့အဲ့ဒီ method ကဆက်စခြင်း application စ run လာနေအလုံးလုံးနေမယ် good activity စလာနေအလုံးလုံးပါဘောနော်အဲ့တော့ဒီ pattern 3ခုဖြစ်တဲ့ pdn 1 x equal to pattern နဲ့ casting လောက်ထားကျွန်တော်ကတကယ်ဆိုရင်နောက်ပိုင်းမှာ casting ရလောက်တင်တာဒါပေမဲ့ကျွန်တော်တို့ကတော်တော်ဂျွန်ရနေမိတ်ဆွေတို့ကျွန်တော်ပြခဲ့တာ r.id.pdn of ကျွန်တော်က frame 1လို့ပြီးခဲ့တယ် frame 1 good အဲ့တော့ဒီကောင်လေးကိုကျွန်တော်ကူးချလိုက်မယ်ဟုတ်ကဲ့ကွာကူးချလိုက်မယ် pattern 3လုံးရှိရဆိုတာဒါတစ်လုံးကြီးညာပြီးတော့နှစ်လုံး3လုံးဒုတိယကောင်ကကျွန်တော်က fin frame 2တော့ပေါ့နော်TW2 တတိယကောင်ကတော့ frame 3ဆိုတဲ့ pattern ကို FIMB frame 3 DHIE3 မြေသူတိထားမိလေမှာကျွန်တော်က pattern 3ခုတိစောက်ခဲ့တာအဲ့ဒီ pattern ရဲ့ idea frame 1ဒုတိယကောင်က frame 2တတိယ frame 3ကြောအဲ့လိုပဲကျွန်တော်ကဒီမှာ pattern 2ကို control C ဒီမှာ pattern 2 control C pattern 3ပေါ့ okay အဲ့တော့ pattern တွေကိုကြီးညာပြီးသွားပြီဆိုတော့ကျွန်တော်က linear layout တွေကိုကြီးညာရအောင်မယ်အဲ့ဒီတော့ကျွန်တော်ဒီမှာအောက်မှာလာပြီးတော့ linear layoutlinear linear 1 x equal to lnr linear layout နဲ့ casting လုပ်မယ်ပြီးရင် fin 5 by idr.id.linear 1 good အဲ့တော့ဒီ linear ကိုပဲကျွန်တော်က3ခုရှိရကျွန်တော်က linear layout နဲ့အဲ3ခုလုံးစာ copy ကူးယူလာခဲ့တစ်နှစ်တော့ good linear 1ရှိလို့ linear 2လည်းရှိတယ်အဲ့လိုပဲ linear 3လည်းရှိတယ်ကျွန်တော်က linear 3လို့လာပေးထားလိုက် good linear 2ကိုကြာတော့မှလာပြီးတော့ linear 2တော့ဒီကောင်ကတတိယကောင်က linear 3တော့ဒါတော့မဆွေတော်တော်ကျွမ်းနေလောက်ပြီအခုကျွန်တော် listener ရဲ့ထည့်မယ် ptn 1.sub on click listener this ပဲပြထားလိုက် the class ကိုပဲနားထောင်ခိုင်းအဲ့လိုပဲ ptn 2.sub on click listener this ဆိုပြီး the class ကိုပဲနားထောင်ခိုင်းတာအဲ့လိုပဲ ptn dhe 3.sub on click listener this ဆိုပြီး the class ကိုနားထောင်ခိုင်းလိုက်အဲ့တော့ class မှာ implement လုပ်ရမယ်အဲ့လိုပဲ and implement လုပ်ရမယ်ဒီလိုလာပြီးတော့ implement လုပ် and implement လုပ်အဲ့လိုမျိုးဆိုတော့တော်တော်ကျွမ်းနေပြီ okay good အဲ့တော့နောက်တင်ခန်းစာမှာကျွန်တော်ကဘာတွားလုပ်မလဲ pattern လေးတွေကို click နှိပ်တာနဲ့ linear layout ကိုပြောင်းပေးမယ် okay နောက်တင်ခန်းစာကူးမိတော့ဒီမှာပဲကျွန်တော်တခါလေးလုပ်တော့မယ်ကြာလို့နော်အဲ့တော့အဲ့တော့ကျွန်တော်ဘာလုပ်ရမှာလဲဆိုတော့ pattern 1ကို click နှိပ်ရင် pattern 2ကို click နှိပ်ရင်ဆိုတော့ click နှိပ်လိုက်တာနဲ့ကျွန်တော်တို့ view တစ်ခုပေးလိုက်မယ် android operating system အဲ့ဒီ view ရဲ့ id ကိုကျွန်တော်လမ်းယူမယ် switch လုပ်မယ် switch လုပ်ပြီးတော့ case နဲ့စစ်ဆေးမယ် case r.id. fin frame 1ဖြစ်ခင်ဘာလုပ်မလဲအဲ့လိုပဲ case r.id. frame 2ဖြစ်ခင်ကျွန်တော်ဘာလုပ်မလဲပြီးရင် frame 3ဖြစ်ခင် break break frame 3ဖြစ်ခင်ဘာလုပ်မလဲ id. frame 3ဖြစ်ခင်ဘာလုပ်မလဲစသဖြင့် frame 1 frame 2 frame 3စစ်ဆေးမယ်အဲ့ frame 1ဖြစ်တဲ့ရင်ကျွန်တော်က frame 1ကိုပေါ်ပြအောင်ကျွန်တော် linear လေးဟောဥဒါမှာဗာလဲအဲ့ကျွန်တော်ရဲ့ view မှာဒီ view မှာ sorry ဒီ view မှာဒီ alpha linear ကိုပေါ်ပြအောင်ပေါ့ frame 2ဆိုရင်ကျွန်တော်ကအစိမ်းအောင်ပေါ်ပြမယ်အစိမ်းအောင် linear 4ရောက်ကို frame 3ဆိုရင်ကျွန်တော်ကအပြာအောင် linear 4ရောက်ကိုပေါ်ပြလိုက်မယ်အဲ့တော့လွယ်လွယ်လေးပဲကျွန်တော်ကဘာလုပ်မလဲ linear linear 1.subvisibility visibility ကို view.visibility လို့သူ့အမြင်ကားမယ်နော်အဲ့တော့သူ့အမြင်ကိုင်းလို့ channel နှစ်ကောင်တော့ကျွန်တော်တို့ပိတ်ခိုးလို့တယ် channel နှစ်ကောင် invisible လောက်ထားလိုက်အဲ့တော့ align ရဲ့ linear 2.sub visibility ကို view.invisible ကိုခေါ်ထားလိုက်ပါတော့အဲ့တော့ linear 2ကိုပိတ်ထားလို့ linear 3ကိုလည်းပိတ်ရမယ် control c control v copy ကူးချလိုက်မယ် linear 3ကိုပိတ်မယ်ဆိုတော့ align ရဲ့ linear ဒေရှာ3ကိုပိတ်ထားလိုက်ကြွအဲ့တော့ frame 1 ကို button 1ကိုနှိမ်ရင် linear 1 2 1ကိုဖွင့်မယ်
1ဖော်ပြမယ်2နဲ့3ကိုပိတ်ထားမယ်အဲ့လိုပဲ pattern 2ကို2ကျတော့2ကိုဖော်ပြမယ်3နဲ့4 1နဲ့3ကိုပိတ်ထားမယ်အဲ့တော့ဒီမှာကျတော့ visible ပေါ့နော်ဒီကောင်ကျတော့ invisible ဖြစ်သွားမယ်1နဲ့1ရဲ့3ရဲ့ invisible ဘာဖြစ်လို့လဲ2ဆိုတဲ့ pattern ကို click နေလို့2ကို visible ထားလိုက်တာအဲ့လိုပဲကျွန်တော်ကဒီကောင်ကို copy ဆက်ကူအောင်မယ် control c control v ဒီမှာကျတော့ကျွန်တော်က3ကို pattern 3ကိုနှိမ့်ရင် linear 3ကိုကျွန်တော်က visibility ကို vi visible ထားလိုက်မယ်လမ်းပတ်တန်1နဲ့ပတ်တန်2ကို invisible ထားလိုက်မယ် good အဲ့တော့ကျွန်တော်စမ်းတက်လို့ရပြီကျွန်တော်တစ်ချက်စမ်းပြပေးမိတ်ဆွေကိုလွယ်လွယ်ပဲโอเคကျွန်တော်က emulator ရဲ့ coupon ပုံရံရှိရကျွန်တော် emulator ကိုဖွင့်လိုက်မယ်ပတ္တန်1 2 3မှာ set on click list center ထည့်ထားတယ်ပတ္တန်1ကို click နေရင်ပတ္တန်1နဲ့တက်ဆိုင်တဲ့ linear 1ဆိုတဲ့ frame layout ထဲကအာ linear 1ကိုပေါ်ပြလိုက်မယ်အဓိကတင်နေတာတော့ frame layout ပေါ့အခုကျွန်တော်ပတ္တန်1ကိုနှိမ်အောင်ပတ္တန်1ကိုနှိမ်အစိမ်းအောင်ပေါ်ပြရတယ်ပတ္တန်2ကိုနှိမ်အပြားအောင်အာပတ္တန်3ကိုနှိမ်အနီအောင်ပေါ်ပြရတယ်အဲ့တော့ဘာကြောင့်အဲ့လိုဖြစ်ရလဲဆိုတော့ကျွန်တော်တစ်ချက်သွားကြည့်ရင်ပတ္တန်1 linear 1ဟုတ်ပြီ linear 2 good linear 3 there we go အဲ့လိုကျွန်တော်ကမှားနေလဲဆိုဒီမှာလာကြည့်ရအောင်မယ် linear 1ကအနီအောင်ဖြစ်ရမယ်အဲ့တော့ linear 1အနီအောင်ဆိုတော့ကျွန်တော်1ကိုနှိမ့်လိုက်ရင်အနီအောင်ဖြစ်ရမှာအစိမ်းနေတယ်အလိုက်ဝါအာ1ကိုနှိမ့်လိုက်ရင် 9900 အဲ့လိုကျွန်တော်ကစိမ်းနေရအောင်အာ2ကိုနှိမ့်လိုက်ရင်ကျွန်တော်ကအပြာရောအစိမ်းရော red green ပြီးရင် 3 ကိုနှိမ့်ရင်အပြာရောမှန်ပါတယ်အဲ့ button တွေကိုပြန်ကြည့်ကြည့်မယ် frame 1 frame 2 frame 3 now we go အားလုံး okay ရဲ့ဒီဘက်မှာဗာအမှားလောက်ခဲ့လဲကျွန်တော်ပြန်ကြည့်ရမယ် button 1 frame 1 button 2 frame 2 button 3 frame 3 line 1အားလုံး okay เนาะအဲ့တော့ frame 1ကို click နှိပ်တဲ့ခါကျရင် linear 1.visibility ကို visible ထားထားတယ်အဲ့တော့1ကို click နှိပ်ရင် linear 1ကို visible ထားရမှာ1ကို click နှိပ်တဲ့ခါကျရင်ဟဲ့ဒီက linear 1ကိုကျွန်တော်က visible ထားထားမှာဟုတ်အဲ့တော့အခုကကျွန်တော်ကပြက်နာနည်းနည်းရှိရတော့ပြက်နာနည်းနည်းရှိဟိုပုံမှန်တော့အလုံးလုံးတယ်ဗျာကျွန်တော်ပြောလို့ပဲအားလုံးပြောင်းလွှဲတယ်ဒါပေမဲ့အယောင်ပြက်နာတက်နေကျွန်တော်တိတလောက်က red green blue ဖြစ်ရမှာအဲ့တော့ red ကကျွန်တော်က linear 1မှာ red ထားထားတယ်ဒါဆိုရင်မှန်ရမှာတကယ်ဆိုရင်မမှန်ဘူးဖြစ်နေတယ် linear 2မှာက green ထားထားတယ်အဲ့ linear 3မှာက blue ထားထားတယ်အဲ့တော့အယောင်တွေပြောင်းပြန်ဖြစ်နေတယ်ဒီပြဿနာကိုကျွန်တော်ကဘယ်လိုရှင်းမလဲဆိုတော့အဲ့တော့ဒီမှာလာပြီးတော့ကျွန်တော်က VISI visibility ကို invisible ထားလိုက်2နဲ့3ကိုအဲ့လိုပဲဒီမှာ visibility ကို invisible ထားထားလိုက် save ပြီးရင် run မယ် switch id case r.id.frame 1 case r.id.frame 2ကျွန်တော် run လာတယ်ခဏစောင့်ပေးပါဒီမှာလုံးလုံးနေတယ် frame 2linear 2 visible linear 3 visible okay good 1 okay ပြီ2 3အားလုံး okay တယ်ပြဿနာတစ်ခုပဲရှိတယ်ကျွန်တော်မြင်ရတဲ့မြင်ကွင်းတွေအယောင်မှားနေတယ်အဲ3မှာကျွန်တော်ကအနီအောင်ဖြစ်နေတယ်ဘာကြောင့်လဲဆိုတော့ကိုတစ်ချက်ကြည့်ကြည့်မယ်00 00 99 99 red green blue ဆိုရင် okay ပါအဲ့တော့ကျွန်တော်ဒီ linear 1ကိုတစ်ချက်ပြန်ဖြတ်ပြီးတော့အပေါ်မှာလာတင်ကြည့်ပြန် linear 2ရဲ့အပေါ်မှာနော် control c slide မယ်တကယ်ဆိုတော့အဲ့လိုပြဿနာမဖြစ်အောင်ခုကအဲ့လိုပြဿနာဖြစ်နေတာအပေါ်တော့ကျွန်တော်တင်လိုက်ပြီအဲ့တော့ button linear 1 linear 2 linear 3ဒီအခြေအနေဆိုရင်တော့တူကမှန်သွားပြီအဲ့ linear အပေါ်အောက်ထားတာပုံမှန်လည်းမူတည်တယ်တူကအဲ့တော့ကျွန်တော်က1ဆိုရင်ထိပ်မှထား2ဆိုရင်အောက်မှထားစရဖြစ်ပေါ့နော် good အခုတော့1ကိုနှိမ့်နေတယ်2ကိုနှိမ့်စိမ့်မယ်3ကိုနှိမ့်ပြမယ်အခုနောက်တင်ခန်းလာကြရင်ကျွန်တော်က linear ဟို pattern လေးတွေကို custom တိဆောက်တာတို့တခြားလုပ်ငန်းစဉ်လေးတွေတော့လုပ်မယ်ကျွန်တော်ပါလုပ်ပါလဲဆိုတော့နောက်တင်ခန်းလာမှာ၄ယောက်လမ်းကိုလေ့လာမယ် okay ဒီ pattern လေးတွေကိုကျွန်တော်အယောင်ပြောင်းတာကိုအရင်လေ့လာပြီးမှ၄ယောက်လမ်းကိုလေ့လာနောက်တင်ခန်းလာမှာ okay ဒီတင်ခန်းလာကတော့ဒီလောက်ပဲကျွန်တော်နာမည်က wifi ကိုလာပါ codomania.com ပါ